ကျမတို့တချင်းကန်ဆိုတဲ့နောက်တစ်ခါအယူရီယာဆိုတဲ့ဘုပတ်ပြုတ်ပေါ့နော်အခုပတ်ပြုတ်တချင်းလေးတပုတ်ဆူလိုက်မှာပေါ့နော်အဲအဲ့လိုလေးဆူလိုက်မယ်ဒီနေ့သုံးဖို့ဆူလိုက်မယ်ဆိုတော့နော်ဒီနေ့သုံးဖို့ဆူလိုက်မယ်မေးစားတောင်တည်းရရတော့ရနေတယ်အဲသို့တော်လေသေးသေးချာချာအကိုကြီးနဲ့လည်းပြန်ပြီးတော့မှမတိုက်ရသေးဘူးမတိုက်ရပြီမဲ့လေဆူလိုက်မယ်နော်အမှားတဲ့ခါကျရင်မှားရင်လေသိခံပေးပ
တေးတွေကဆိုပေးပါမယ်ဝါရွေးမှာဓမ္မတေးတွေနဲ့မဟာဂီတတွေနဲ့ပဲဆိုပေးပါမယ်เนาะအဲ့ဆိုမဲစာတောင်ကြီးလဲကြိုက်ပြန်ရောတဲ့ဒါဆိုရင်မဲကြောင်တောင်ကြီးကိုဆိုချလိုက်မယ်ဒါဆိုရင်โอเคချိန်ရှိကြိုက်လုံးလာဆိုင်9နာရီတိ9နာရီတိဖြစ်သွားမယ်ပေါ့เนาะအဲ့ဒါဆိုရင်โอเคစပါမယ်ရှင်ဩမဲစာတောင်ကြီးဟမ်အဲ့ဘာဘာပြောတိမြောင်ကျမတို့ဆရေတော်ကြီးဥမောင်ကလေးရေးသားထားခြင်းဖြစ်ပါတယ်မဲစာတောင်းကြီးအစာချီပပျိုးတေးသချင်းလေးပဲဖြစ်ပါတယ်ရှင်နာတော်တာစင်ခန်းစားပါအောင်ရှင်မဲစာတောင်းကြီးဆိုတာမဲစာကိုရောက်မှုတယ်မလားကျမတို့လေအဲခုနေသခိုင်းတိုင်းပဲကိုသွားတဲ့အခါကျမဲစာကျမရောက်မှုပဲအဲ့ဘက်ကိုလေအဲ့ဗမောက်တို့ဘာတို့သွားတော့မှာပေါ့နော်အဲ့တုန်းကဆိုရင်အဲ့မဲစာကိုဖျက်သွားတာအာတကယ်လို့လေအဲ့ချိန်မှာလေလွန်းလိုက်တာလွန်းလိုက်တာရေတကုံလေးတွေလည်းရှိတယ်ဆိုတော့လေဒီသချင်းလေးကိုလေအမှတ်ရပြီးတော့လွန်းလိုက်တာဆိုတာလေတကယ်ပေါ့နော်အခုလဲအဲရောက်ကိုတဲ့သူတွေလည်းရောက်ကိုကြမှာပါအဲ့တော့ဒီသချင်းလေးရဲ့အတိုင်းပဲစာရေးစရေးတော်ကြီးဥမောက်ကလေးကတကယ်ကိုအပြင်မှာတကယ်ရှိနေတဲ့အတိုင်းကိုရေးသားထားတဲ့သချင်းလေးတခုဖြစ်ပါလေရှင်နားတော်တာဆင်ပါအောင်ရှင်ရရနော်ပါဆောင်ပေးမယ်နော်ကဲဆမ်းမလားဘယ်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 ဆောင်ဘယ်ပြုတ်ကန်နေဆောင်ပြုတ်ကန်ဆောင်代表切手的时候把六感捏满了See
ดีเหมือนบ่ตีเลยเนี่ยไซส์เนี่ยดีเหมือนเนี่ยนี่ง่าอูซูไปดิไอ้ซูไปเหมือนซูไอ้นี่น้องตะนี่ไอ้นี่มะแน่แผ่นอูซูร่อมเลยซูร่อมเลยบ่ซูร่อมเลยซูดีนี่ญาญาไว้กูดิมาไอ้มาลาพี่แล้วมุ้งนี่บาดิซ้าเนี่ยบ่งตะมาเนี่ยเอาถ่าพี่สึกาดิถ่าพี่ญาญาเนี่ยถ่าพี่ซ้าญาเนี่ยแล้วถ่าพี่เปียวๆพี่แล้วเปียวมันทุบพี่ตองไม่ซูพี่ตองไล่ต๊อบเลยพี่ตองอ่ะเนี่ยแหละซูมาล่ะไม่ซูบ่ซูบ่ซูพ
စိတ်တွေပြချမ်းသာချမ်းသာကြပါစေရှင်ဒီနေ့တခြင်းလေးမဟာဂီတတခြင်းအဲတခြင်းကံပပျိုးယူရီယာမဟာဂီတတခြင်းအမျိုးအစားတွေရ၃မျိုးကိုအားလုံးအတွက်ကျွန်မချစ်တဲ့မိသားစုများအတွက်ကိုတီးဆိုဖျော်ဖြေလေးပြီးပါပြီ၉နာရီလည်းထူပါပြီစိတ်ဤချမ်းသာခြင်းကိုဤချမ်းသာခြင်းနဲ့ပြည့်စုံပြီးကောင်းမွန်စွာအိပ်စက်အနားယူနိုင်ကြပါစေရှင်အားလုံးကိုထူးဝဲကျေးဇူးတင်ရှိပါတယ်ရှင်